iPhone လေးလုံးနဲ့ post တင်ခဲ့ပြီလို့ကြွားရည်လိုပရိသတ်တွေကဝေဖန်နေကြတဲ့အပေါ်ပြန်လည်ဖြေရှင်းလာခဲ့တဲ့တရုတ်ဆောင်မြက်တူတူ Celepop ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတရုတ်ဆောင်မြက်တူတူကတော့ပြပြပုံပုံလေးနဲ့ချုပ်ဖို့ကောင်းပြီးတော့နုပိညာပါရမီနဲ့အပြည့်အဝရှိရသူမလို့ပရိသတ်တွေရဲ့အားပေးမှုတွေကိုရရှိထားရလဲဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်မြက်တူတူကအနုပိညာလုပ်တွေကိုလည်းဇက်တိုက်လုပ်နေရတယ်လို့စီးပွားရေးကိုလည်းချိအားတူတွေနဲ့အတူတူတိုးချက်လုပ်ကိုင်နေရလဲဖြစ်ပါတယ်ဒီနေ့မှာတော့တယောက်ဆောင်မြတ်တူတူကဖုန်းလေးလုံးနဲ့ဓာတ်ပုံတင်ပြီးတာကိုကြွားရည်လို့ပရိသတ်တွေကဝေဖန်နေကြရအပေါ်မှာပြန်လေဖြည့်ရှင်းပြလာရလဲဖြစ်ပါတယ်။မြတ်တူတူကအလုပ်ကိစ္စရနေမလို့ဖုန်း၃လေးလုံးကန်ရတာပါ။ဓာတ်ပုံရိုင်းဘေးနားချတာမိတော့ဖုန်းနဲ့မဖယ်ဘဲနဲ့ရိုက်မိတာပါနော်။ဝိတ်ချတာတော့ပုံလှလှလေးရိုက်ချင်တဲ့စိတ်ပဲရှိတာပါ။မကြွားရည်ပါဘူး။ကိုတက်တာတဲ့သူတွေမှဓာတ်ပုံကြည့်လေ။ကိုကဘာမှမဟုတ်တာ။ဘာကြွားစရာရှိလဲနော်။အနုပညာလုပ်လုပ်ခဲ့ပြီလို့ဝေဖန်ခံနိုင်ရမယ်ဆိုတာနားလေပါတယ်။ဓာကြီးကအရေးမကြီးတာကြီးအထူးဆန်းလို့ပြောနေတော့မြင်ရတဲ့သူတွေလည်းအကုသို့များရတယ်လေနော်။ကြွားခြင်းနဲ့စိတ်တကယ်ပေါ်လာရင်နေကြမှာမရှိရှိသမျှအကုန်ဆွဲထုတ်ပုံတရားတည်တံ့ရိုက်ပြီးမှကြွားပါမယ်ဆိုပြီးတော့ပြောပြလာရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးလည်းမြတ်တူတူပေါ်မှာထင်မြင်ယူဆချက်တွေကို comment နဲ့မှာမှတ်ချက်ကလေးတွေရေးသွားခဲ့လို့ရပါတယ်။ဟုတ်ကဲ့အဆုံးထိကြည့်ရှုပေးကြရဲပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။နုပညာတင်လေးတွေကိုပေါ်ပေါ်ပေါ်ပါလေးကြည့်ရင်တော့ Celepop Channel ကို Subscribe လေးနဲ့ကပ်ဖို့မမေ့နဲ့နော်။